အဲဒီနေ့တင်နေမှာတော့ Ghost Bane ပေါ့ Ghost Bane ဆိုတာကအဲလိုထုတ်လိုက်တဲ့ဟာတွေအားလုံးပြန်ဆုပ်ယူတော့တာပေါ့နော်အဲโอเคစလုပ်ကြည့်အောင်နော်ရောဘော့ချက်နေနဲ့အဲဒီဟိုပေါ့အငွေတွေကိုဆုပ်ပြီးဆိုရင်ဇက်ထဲမှာဟိုပေါ့စုစည်းတာပေါ့ဒီလိုပါအဲသမဲဝါးတယ်လို့ပေါ့အဲ့ဒါပြီးဆိုရင်စိတ်ကိုစုစည်းပြီးတော့အဲရှာလေးနဲ့ထိုးပြီးတော့ကတ်လန့်လိုက်တာပေါ့ဟယ်လိုโอเคစကြည့်ရအောင်စကြည့်အောင်เนาะဒီကတော့ဟိုဖက်ဆက်တရားစူးစီးပြီးတော့တုံးလိုက်ပြီးဖြည်းဖြည်းချင်းပြန်ဆုပ်ပြလိုက်တာဒါပါပဲ